မင်္ဂလာပါ Burmese Canadian page ကနေပြန်လည်ကြိုဆိုပါရစေ။ Canada Immigration နဲ့ပတ်သက်တဲ့စာမေးပွဲတစ်ခုဖြစ်တဲ့ IELTS General Training စာမေးပွဲတွေအတွက်ဒါပညာဒါနလုပ်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ page ကအခကြေးငွေယူခြင်းမရှိပါဘူးခင်ဗျာ။ IELTS General Training Reading ကိုဒါဆရာကြီးဦးမြကြိုင်ရဲ့သင်ကြားပေးတဲ့ဒါ Junior Reading ပုံစံအတိုင်းသင်ကြားပေးမှာဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းဆရာကြီးရဲ့တပည့်တစ်ယောက်ဖြစ်ပါတယ်။ကျွန်တော်တို့ဖတ်ပြမယ့် IELTS General Training စာအုပ်တွေကိုလိုချင်တယ်ဆိုလို့ရှိရင် Burmese Canadian Facebook page မှာလာရောက်တောင်းယူနိုင်ပါတယ်ခင်ဗျာအခုကျွန်တော်တို့ Junior Reading ရဲ့အင်္ဂလိပ်စာ level သတ်မှတ်ချက်ကတော့ဒါ Lower Intermediate ပေါ့နော် Intermediate လို့လည်းဆိုလို့ရပါတယ်အဲ့ဒီလူတွေအတွက်ဖြစ်ပါတယ်ကိုက Senior level ရှိတယ် Advanced level ရှိတယ်ဆိုရင်တော့ဒီဗီဒီယိုကသက်ဆိုင်ညီမသက်ဆိုင်ပါလိမ့်မယ်ကိုက level မြင့်နေဆိုနားထောင်ကြမလို့ပါဘူးခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးသွားမှာကတော့ Cambridge IELTS Training 15တဲ့က Reading Test Number 1 Session 1ဖြစ်ပါတယ်စာမျက်နှာက16စာပိုက်ခေါင်းစဉ်က Consumer Advice ဖြစ်ပါတယ် Consumer Advice အဲ့ဒီမှာ Consumer ကလည်း noun Advice ကလည်း noun ပေါ့နော်ဒါ compound noun ဖြစ်ပါတယ် Consumer Advice ဆိုတော့ဒါစားသုံးသူရဲ့အကြံပြုချက်ပေါ့နော်စားသုံးသူအကြံပြုချက်အဲ့ဒီမှာ subtitle ကWhat to do if something you order hasn't arrived အဲ့ဒီ subtitle မှာပေါ့နော် subject ကဘာလဲဆိုရင် what to do verb က hasn't arrived subject verb ပေါ့နော်အဲ့ဒီမှာအရှိက if something you order ဆိုတဲ့ဟာကအရှိက what to do ကိုတွားပြီးတော့အထူးပြုထားတာဖြစ်တဲ့အတွက်ဒါ adjective clause ပါ subtitle ဖြစ်တဲ့အတွက်စကားလုံးပေါ့နော် sentence အပြည့်စုံတော့မဟုတ်ဘူးပေါ့ဒီမှာလောကပြောထားတဲ့ဟာကတော့ကိုယ့်ရဲ့မှားထားတဲ့ဟာကမရောက်ဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲပေါ့နော်ကိုမှားထားတဲ့ပစ္စည်းပေါ့အောက်ကစာကြောင်းကိုထပ်ဖတ်ပါမယ် If something you have ordered hasn't arrived you should contact the seller to find out where it is မင်းမှားထားတဲ့ပစ္စည်းကရောက်မလာဘူးဆိုလို့ရှိရင်အဲ့ဒီမှာ sentence ကစပြီပေါ့နော်subject က you verb က contact you contact အဲ့ဒီမှာ object ကthe seller subject verb object နောက်မှာ to find out ပေါ့နော် to နဲ့ပတ်သက်ပြီးတော့ဆရာကြီးပြောနေတာဟောရန်နဲ့ပေါ့နော်ရန်နဲ့ပြောတယ် to find out ဆိုရင်to find to အဲ့ဒါကဒီဆက်သွယ်ရအောင်ပေါ့နော်ဒီနော် to find out ဆိုတာ discover ပါပဲ discover to discover ပေါ့နော်သိဖို့အတွက်ကို where it is အဲ့ဒါဘယ်မှာလဲဆိုတာကိုသိဖို့အတွက်ကိုမင်းကကိုပစ္စည်းရောင်းတဲ့လူကိုဆက်သွယ်တင်တယ်လို့ပြောတာပါအဲ့ဒီ sentence မှာ should ကဘာလဲဆိုရင် having verb ပေါ့နော် having verb တွေကဘာလဲဆိုတာမှတ်မိတယ်နော် can cook wear wash share shook make might must ပေါ့အဲ့ဒီမှာအနောက်မှာ to နဲ့ find out နဲ့တွဲထားတယ်အဲ့တော့အများတန်းမှတ်ထားမှာပေါ့နော်ဒီ to find out ဆိုရင်to ရဲ့နောက်မှာ but 1ပဲလိုက်တယ် to ရဲ့နောက်မှာ but 1ပဲလိုက်တယ်အဲ့တော့ to နောက်ကto discover to find out ပေါ့နော်အဲ့နောက်က where it is ဆိုတာအဲ့ဒါမေးခွန်းမဟုတ်ဘူးပေါ့နော်အဲ့ဒါ phrase ပါပဲ where is that တို့မှသူကဒီမေးခွန်းပေါ့နော်ဒါကတော့ဒါ to find out ရဲ့နောက်ကလိုက်ပေးတဲ့ complete လုပ်ပေးတဲ့ဒီ phrase တစ်ခုပဲဖြစ်ပါတယ်အဲ့လိုမျိုး where it is ပုံစံလေးတွေပေါ့နော်အဲ့ဒါလေးတွေကအဲ့ object နေရာမှာထားတယ်အဲ့လို complement နေရာမှာထားတယ်ပေါ့နော်အဲ့လိုထားတယ်အနောက်မှာထားတယ်ဆိုလို့ရှိရင် where it is လို့မသုံးဘူး where am I လို့မပြောဘူးနော်အဲ့ဒီမှာဒါပါတော့ငါမင်းဘာမှရှိလဲဆိုတာသိချင်တယ် I need to know where you are အဲ့လိုမျိုးပဲသုံးပါတယ် I need to know where are you လို့မပြောပါဘူးအခုဒီ reading မှာတော့ဒီလိုပဲသုံးတယ်လို့ပဲမှတ်ထားပေးပါဒါ grammar တွေဘာတွေမှာဒီ grammar သင်တဲ့ဆရာတွေကြမှာပဲဒါ grammar ကိုနည်းနည်းပြန်လိုက်ပေါ့နော်အခုတော့တော့ဒီ reading မှာဒီအချိန်ကြာပါမှာဆိုလို့ဒီအသုံးအတိုင်းပဲသုံးတယ်လို့ပဲမှတ်ထားပါနောက်ထပ်စာကြောင်းတစ်ကြောင်းထပ်ဖတ်ပါမယ်အဲ့ဒါကတော့It is their legal responsibility to make sure the item is delivered to you. အဲ့ဒီမှာဆရာကြီးဦးမြကြိုင်သင်နေကြ sentence တစ်ခုဖြစ်တဲ့ it နဲ့ to နဲ့ပေါ့နော် it နဲ့ to နဲ့ subject တွေ့လို့ရှိရင်အဲ့ဒီအရှိက it ကဘာအိဗယ်ရှိလဲမရှိဘူးเนาะဒါမဲ့လည်းဖြုတ်ထားခဲ့လို့မရဘူးသူကအသုံးပဲ it နဲ့ to နဲ့ subject ပေါ့နော်အဲ့ဒီမှာ it is their legal responsibilities သူတို့ရဲ့ဒါဥပဒေအကြောင်းအရာဒါတာဝန်ယူမှု
တခုပဲဖြစ်ပါတယ်တဲ့တာဝန်ယူရမယ်ပေါ့နော်တာဝန်တရက်ပဲဖြစ်ပါတယ် to make sure the item is delivered to you to make sure the item ဒီပစ္စည်းကရောက်ဖို့အတွက်ကိုပေါ့နော် is delivered to you မင်းစီကိုဒါရောက်ပေးဖို့အတွက်ကသူတို့ရဲ့တာဝန်ဖြစ်ပါတယ်လို့ပြောတာပါအဲ့မှာ it နဲ့ to နဲ့ sentence ကိုစတွေ့ပါလိမ့်မယ်ကျွန်တော်သိသလောက်အင်္ဂလိပ်စာမှာပေါ့နော် it နဲ့ to နဲ့ sentence ကလည်းအများကြီးသုံးတယ်အဲ့တော့အဲ့ဒီဟာကိုကပုံစံတစ်ခုပြန်ပြောင်းပြီးတော့ဒီအဓိပ္ပာယ်တစ်ခုပြန်ပြောင်းပြီးတော့အဲ့ sentence ကိုစာကြောင်းတခြားဟာပြောင်းပြီးတော့များဆဆလုပ်ကြည့်ပါကိုကြိုက်တယ်ပေါ့နော်ဟို sentence ကိုထပ်ပြီးတော့ပြောင်းပြီးလုပ်ကြည့်ပါဥပမာပြောရရင်ပေါ့နော်ဒီနိုင်ငံတော်ကိုကာကွယ်ဖို့ဆိုတာဒါနိုင်ငံသားတယောက်မှာတာဝန်ရှိတယ် it is the responsibility of a citizen to protect the country စသဖြင့်ပေါ့နော်ကို sentence လေးလုပ်ကြည့်ပါနောက်ထပ်စာကြောင်းတစ်ကြောင်းထပ်ဖတ်ပါမယ်အဲ့ဒါကတော့ they should chase the delivery company and let you know what had to your item အဲ့ဒီမှာ subject က they ပေါ့နော် verb က chase နောက်တစ်ခုက object they choose delivery company subject verb object ပုံစံနဲ့ရေးထားတယ်အဲ့ဒီမှာ should နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒါမြန်မာလိုကတော့ပြန်တင်တယ်ပေါ့နော်အဲ့လိုတင်တယ်လို့ဘာလို့ပြောတယ်ဒါပေမဲ့အင်္ဂလိပ်စာမှာကျတော့ degree နဲ့ရှိပါတယ်နော် degree နဲ့ရှိတယ် should ဆိုတာနည်းနည်းဒီလုတ်တင်တယ်ဆိုရဲအားပေါ့နော်ဒီ90%လောက်ပါမယ်ပြီးရင် must ဆိုတာကတော့ပေါ့နော်အမှ85%လောက်ရှိတယ်75% လောက်ရှိတယ်you must do it လို့ you shall do it လို့အဲ့ဒါဒီ75% sure လောက်ရှိတာပေါ့နော် you may ဆိုလို့ရှိရင်တော့ဒါ25% လောက်ပဲသိကြပါတယ်ဆိုတော့ it may rain ဆိုရင်တော့ဒါရွာကောင်းရင်လည်းရွာမယ်ဒါပေမဲ့25% လောက်ပဲသိကြတဲ့သဘောပေါ့အဲ့လိုမျိုးပေါ့နော်နောက်တစ်ခုက should ကိုသုံးတာကြတော့ဒါ should you consider အဲ့လိုမျိုးပေါ့နော်မင်းအဲ့ဒါကိုမင်း consider လုပ်တင်တယ်လို့ပြောတာမဟုတ်ဘူးねသူကဗာလဲ should you consider မင်းစဉ်းစားမင်းစဉ်းစားမဲ့ကိစ္စလဲပါတယ်ပေါ့နော်အဲ့လိုမျိုးပြောပါတယ် should နဲ့ပတ်သက်ပြီးတော့နောက်ကြောင်က let you know တော့မင်းကိုအသိပေးတင်တယ်နော် let you know let me know ငါ့ကိုအသိပေးပါ let me go ငါသွားပြရစေအဲ့လိုမျိုးပေါ့ရှေ့က let က allowed ပေါ့နော်ကိုလောက်ခွင့်ပေးပါဆိုတာပြောတာ what happened to your item မင်းပစ္စည်းဘာဖြစ်သွားလဲဆိုတာကိုမင်းကိုသိပေးတင်တယ်တဲ့ဟုတ်ကဲ့နောက်တစ်ကြောင်းဆက်ဖတ်ပါ if your item wasn't delivered to the location you agreed example if it was left with your neighbor without your consent it is the seller responsibilities to sort out the issues အဲ့ဒီ sentence မှာဆိုလို့ရှိရင်ဒါဒီပုံမှန်တွေ့နေကြပုံစံတိုင်းမဟုတ်ဘူးဒါ passive ပုံစံနဲ့ရေးထားတယ်ပေါ့နော်ပုံမှန်တွေ့နေကြတာဟာပဲမဟုတ်ဘဲနဲ့အဲ့တော့အဲ့မှာ passive ပုံစံနဲ့ရေးထားတယ်ကိုကပစ္စည်းပေါ့နော်ပစ္စည်းကပို့ချင်းခံရတဲ့အတွက်ပေါ့ပို့ချင်းခံရပစ္စည်းကပို့တာမဟုတ်နော်ပစ္စည်းကပို့တာမဟုတ်တဲ့အတွက်ပစ္စည်းက subject မဟုတ်ဘူးပစ္စည်းကပို့ချင်းခံရတာဖြစ်တဲ့အတွက်မှာ passive ပုံစံနဲ့ရေးထားတယ်ဒါ your item wasn't delivered ဆိုတော့ bev ကကျွန်တော်ပို့ချင်းခံရတဲ့ပစ္စည်းရဖြစ်တဲ့အတွက် wasn't delivered မရောက်ဘူးဆိုလို့ရှိရင်တဲ့ the deliver ဆိုတာနော် delivery home delivery ဆိုတာဒါပစ္စည်းပို့ပေးတဲ့ဟာကို company service ကိုပြောတာကနေဒါမှာဆိုလို့ရှိရင်တော့နော်အဲ့ delivery လောက်ကလည်းခက်စားတယ်ကိုကကားလေးတစ်စီးရှိရဆိုရင်ပဲအဲ့ပြီးရင်နေရာလေးနည်းနည်းပါးတည်ရဆိုရင်ပဲလိုက်ပို့လို့ရပြီစားစရာတွေပီဇာတို့ပေါ့နော်စားစရာတွေပစ္စည်းတွေအဲ့လိုမျိုးလိုက်ပို့လို့ရတယ်လုပ်လို့ရပြီကနေဒါမှာဒီ winter ပေါ့နော်စောင်းနေဆိုရင်အရန်အေးတယ်ဆိုလို့ရှိရင်ဒါလူတွေကအတောင်းအပြင်ထွက်မွဲတော့ဘူးအပြင်ထွက်မစားတော့ဘူးအဲ့တော့ဒီ delivery service ကပဲမှားတယ်ပေါ့နော်စားစာတွေပို့တဲ့အလုပ်ကလည်းအဆင်ပြေပါတယ်အဲ့ဒီပစ္စည်းတွေကဘယ်ကိုမရောက်တာလဲပေါ့နော်အဲ့ဒီပစ္စည်းတွေဘယ်ကိုမရောက်တာလဲဆိုလို့ရှိရင်နော် location you agree ဆိုဒီမှာ the you agree ဆိုတဲ့ sentence က location ကိုတွားပြီးတော့အထူးပြုထားတာဖြစ်တဲ့အတွက်ဒါ adjective ပေါ့နော် adjective location ကိုအထူးပြုထားဖြစ်ပါတယ်မင်းဒီတိမဲ့သဘောတူထားတဲ့နေရာကိုမရောက်ဘူးဆိုလို့ရှိရင်တဲ့example ဥပမာအားဖြင့် if it wasn't left အဲ့မှာလဲ passive ပုံစံနဲ့ရေးထားတယ်ပေါ့နော်အဲ့မှာကျွန်တော်က deliver နဲ့အတူတူပါပဲ left ဆိုတာ leave ကလာတယ်ပေါ့နော် buff 1 က leave ဒါနော် buff 2 ပုံစံနဲ့ရေးထားတယ် if it wasn't left with your neighbor နော်အဲ့ဒီပစ္စည်းကိုမင်းရဲ့ဒီအင်းနီနာချင်းနေနဲ့
ထားခဲ့တယ် without your consent ဆိုတာမင်းရဲ့သဘောတူညီမှုနဲ့သဘောတူညီချက်မရဘဲနဲ့မင်းရဲ့အိမ်နီးနားချင်းတွေနဲ့ထားခဲ့မယ်ဆိုလို့ရှိရင်တဲ့သူ့မှာတာဝန်ရှိပါတယ် the sellers ရောင်းတဲ့သူမှာတာဝန်ရှိပါတယ်အဲ့ဒီမှာလဲ it နဲ့တူတဲ့ subject တွေ့တယ်နော် it is the seller's legal responsibility to sort out their issues sort out ဆိုတာဒါဖြေရှင်းရတာပါနော် solve ပါပဲ solve solve ဒါ problem solving ဆိုလို့ရှိရင်ဒါ problem solving skill ဆိုလို့ရှိရင်ပြဿနာဖြေရှင်းတဲ့ဒါကျွမ်းကျင်မှုပေါ့နော်ဒါဘောစာကြောင်းမှာ left နဲ့ပတ်သက်ပြီးပြောမှဆိုရင်အဲ left ကပြရတယ်ဆို leave ကလာတယ်ဆရာကြီးမြန်ပြောနေတဲ့စကားလုံးရှိပါတယ်ဟော leave me alone leave me alone ငါတယောက်တည်းပဲနေပြရစီအဲ့မျိုးပြောတယ် leave me alone နောက် leave တကူကတော့အလုပ်ငန်းခွင်ထဲမှာကြည်ကြည်ပြင်းသုံးတဲ့ခွင့်ယူတာပေါ့နော် sick leave ဆိုရင်နာမကျန်းဖြစ်လို့ဒါခွင့်ယူတာပြီးရင် vacation leave ဆိုလို့ရှိရင်ဒါခီးသွားရင်းနဲ့ခီးသွားပါတော့ခီးသွားဖို့အတွက်ခွင့်ယူတာဒီကနေဒါမှာတော့ဒီအလုပ်သမားတယောက်ကိုရင်ဒါတစ်နှစ်လောက်တယ်ဆိုရင်ဒါ21ရက်ပေါ့နော် vacation leave ရတယ်ဒါ regular staff ဆိုလို့ရှိရင် permanent staff ဆိုလို့ရှိရင်ပါနော်နောက်တစ်ခုက maternity leave ဆိုလို့ရှိရင်လည်းဒီကနေဒါမှာဆိုလို့ရှိရင်ဒါတစ်နှစ်လောက်ထိရပါတယ်နောက်တစ်ကြောင်းဖတ်ပြပါမယ် if the item doesn't turn up you are legally entitled to a replacement or refund အဲ့ဒီမှာ subject က the item verb က turn up ပေါ့နော်ကဲလို့ဒီ turn up ဆိုတာ show up ပါပဲပေါ်မလာဘူးပေါ့ဒီပစ္စည်းကပေါ်မလာခဲ့ဘူးဆိုလို့ရှိရင် you are legally entitled အဲ့ဒီမှာ you က subject verb က are ပေါ့နော် legally entitled ဆိုတာကဒီ complement subject verb complement legally က adverb ဖြစ်တယ် entitled က adjective ဖြစ်တယ် legally ဆိုတာဒါတရားဥပဒေအရ entitled သက်ဆိုင်ပါတယ်ဘာကိုသက်ဆိုင်လာလဲဆိုရင် to a replacement or refund ပစ္စည်းဒီတခုစားထိုးပေးတာပဲဖြစ်ဒါမှမဟုတ်လို့ရှိရင်ငွေပြန်ပေးတာပဲငွေရောပြန်ပေးတာပဲဖြစ်ပေါ့နော်ဒါတရားဥပဒေရဆိုရင်ဒါမင်းခံစားဝင်ရှိပါတယ်လို့ပြောတာပါကျွန်တော်ဒီနိုင်ငံတွေမှာတော့ပေါ့နော်အများသောအားဖြင့်ပစ္စည်းတွေဝယ်ပြီးပါပြီဆိုလို့ရှိရင်တလားအတွင်းအဲ့လိုမျိုးပေါ့နော်ဆိုင်အများစုကပြန်လဲလို့ရတယ်တချို့ဆိုလို့ရှိရင်တလားအတွင်းပစ္စည်းလို့ရှိရင်တလားအတွင်းသုံးတယ်ပြီးရင်ရက်20လောက်ကြာရင်ပြန်အပ်တဲ့လူတွေတောင်ရှိပါတယ်ဆိုင်တွေကိုပြန်ပြီးတော့ဟောပါနော်အဲ့လိုပြန်လုပ်တာပေါ့ဒီနိုင်ငံတွေကစားသုံးမှုအခွင့်အရေးအပြည့်ရတော့ဒီဆိုင်တွေကလည်းဒါပြန်လဲပေးပါတယ်နောက်ထပ်စာကြောင်းတစ်ကြောင်းထပ်ဖတ်ပါမယ် you can ask for your money back if you don't receive an item within 30 days of buying it အဲ့ဒီမှာ subject က you ask for က verb your money ဆိုတာကဒါ object နောက်က back ဆိုတာဒီ complement ပေါ့နော်နေရာပြတဲ့ adjective ဖြစ်တာပေါ့နော် you can ask for your money back မင်းပတ်စံမင်းပြန်တောင်းလို့ရတယ်တဲ့ if you don't receive အဲ့ဒီမှာ verb က receive subject က you an item the item က object subject verb object နဲ့ရေးထားတယ် within 30 days of buying it အဲ့ဒါအချိန်ကိုပြတဲ့ phrase ဖြစ်တယ်ပေါ့နော် within 30 days of buying it ဝယ်ပြီးတော့အဲ့ဒီပစ္စည်းကိုဝယ်ပြီးတော့ရက်30အတွင်းမှာဆိုလို့ရှိရင်တဲ့ပစ္စည်းမရဘူးဆိုလို့ရှိရင်ပေါ့နော်ဒါကတော့တစ်ခုနဲ့တစ်ခုတော့မတူဘူးပေါ့နော်ဒီစာဖတ်ပြနေတဲ့ဒါသူ့ရဲ့ policy ကိုပြောပြတာပေါ့ဒီအင်္ဂလိပ်စာအုပ်ရဲ့ policy if the seller refuse you should put your complaint in writing တနည်းအားဖြင့် you should put your complaint in writing ဆိုတာကိုဘယ်လိုပြန်ရေးလို့ရတယ်ဆိုလို့ရှိရင် you should write a complaint letter ပေါ့နော်အဲ့လိုမျိုးစာတစ်လုံးရေးလို့ရတယ်လို့ပြောတာပါနော်ဒါကတော့သူတို့ရဲ့ဒီစကလုံးကြွယ်ဝမှုတွေပေါ့နော်ဒါသူတို့ရဲ့စကလုံးကြွယ်ဝမှုတွေကိုသူကဖော်ပြတဲ့အနေနဲ့ပေါ့နော်ဒါဒီအင်္ဂလိပ်စာ lesson ဆိုတော့ put နဲ့သုံးတာပါ put your complaint in writing ဆိုပြီးတော့ဒါသူ့ရဲ့သုံးလုံးလေးကိုတစ်ခုကိုပြောတာပါဟုတ်ကဲ့နောက်ထပ်စာကြောင်းတစ်ကြောင်းထပ်ဖတ်ပြပါမယ် if that doesn't work you could contact their trade association look on their website for this information or contact them to ask ဟုတ်ပါတယ်ဒီ complaint အနေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါအဆင့်ကိုတစ်ဆင့်ပြီးတစ်ဆင့်လောက်ရတယ်ဆိုတဲ့ဟာကိုသူကဒီမှာပြောပြတာပါအလုပ်တွေပါမှာဆိုလဲပထမတစ်ဆင့်ကဒါ complaint letter ကိုဘယ်လိုလုပ်ရတယ်လို့ပါတော့အလုပ်တွေမှာလည်းရှိရတယ်လုပ်ငန်းခွင်ထဲမှာပြဿနာတွေပါဖြစ်လာလို့ရှိရင်ပေါ့နော်နောက်ဆုံးအဆင့်မှာဖြည်းဖြည်းနဲ့တစ်ဆင့်ပြီးတစ်ဆင့်တက်သွားရတယ်ဆိုတဲ့သဘောကိုပြောတာပါ
အဲ့ဒီ if that doesn't work ဆိုတဲ့ဟာကအသုံးအနှုန်းဖြစ်ပါတယ်လုံးမဖြစ်ရင်ဘယ်လိုလုပ်မလဲ what if it doesn't work အဲ့ဒီမှာ work ဆိုတာအလုံးနဲ့ပတ်သက်ပြီးပြောလို့မရပါဘူးအဲ့ဒါကဒီအလုံးမဖြစ်ရင်သုံးမဝင်ဘူးဆိုရင်အဲ့ဒါမျိုးပြောပါတယ် not useful ပေါ့နော်အဲ့လိုမျိုးဒီမှာဘာသာပြန်ရပါတယ်နောက်တစ်ခုကအမှ you could contact ဆိုလို့ရှိရင်subject က you contact က bev subject bev နောက်မှာ their trade association က object သူတို့ရဲ့နော် association တွေဒီကုန်တယ်များစီယုံလို့ပေါ့နော်ကုန်တယ်များအစည်းအဝေးပါညာအဲ့လိုမျိုးတွေကိုသူတို့ကဆက်သွယ်လို့ရပါတယ်အဲဒီမှာကုန်တယ်စီဝေးဆိုတာတော့ကုန်တယ်အစည်းအရုံးဆိုတာတော့ဒါတွေတာဝန်ရှိပါတယ်သူတို့က consumer နဲ့ပတ်သက်ပြီးစားသုံးသူအခွင့်အရေးတွေပါနဲ့ပတ်သက်ပြီးတော့ဒီလိုမျိုးဒီစီယုံနေရပါတော့ဒီလိုစီယုံနေမှာတာဝန်ရှိပါတယ်ပြီးရင်သူကဗါလဲဆိုရင် look on ဆိုတာရှာဖွေတာကိုပြောတာပါ their website သူတို့ရဲ့ဒါ website တွေမှာဒီ chat တွေကိုရှာလို့ရပါတယ်တဲ့ or contact them to ask သူတို့ကိုဆက်သွယ်လုပ်ပါတဲ့နောက်ထပ်စာကြောင်းတစ်ကြောင်းထပ်ပြပါမယ် you might also be able to get your money back through your bank or payment provider this depend on how you paid အဲ့ဒီမှာ subject က you verb က be able က complement ဖြစ်ပါတယ်ဆိုတော့ subject verb complement ပုံစံနဲ့ရေးထားတာပါเนาะ you might also be able to အဲ့မှာ able to ကဒါဒီ verb ရဲ့အသုံးအနှုန်းပဲเนาะလုပ်နိုင်တယ်ကိုင်နိုင်တယ်ဆိုရင် able to get he is able to do အားကြောင့်မလို့ဒါညီတော့ဆိုလို့ရှိရင်ဒီသင်္ဘောသားစကလုံးအသုံးလုံးရှိပါတယ်။တာမန်ဂုံးဘက်တိုက်တာတို့ဘာလို့အောက်ခြေလုံသမားတွေသင်္ဘောပေါ်ကလုံသမားတွေဆိုလို့ရှိရင် able person လို့သုံးလုံးရှိပါတယ်။ဆိုလိုတာလုံနိုင်ကိုင်နိုင်တဲ့လူပေါ့နော်။ able ရဲ့စံကျင်ဘက်က unable ဖြစ်ပါတယ်။ unable to get ဆိုရင်ပြန်မရနိုင်ဘူးပေါ့နော်။ unable to get မင်းပြန်မရနိုင်တော့ဘူး။ဒီမှာတော့မင်းပတ်စံဦးမင်းပြန်ရနိုင်တယ်တဲ့။ through ဆိုတာတဆင့်ပေါ့နော်။ your bank or payment providerမင်းရဲ့ဘဏ်သို့မဟုတ်နော်ပေးတဲ့တခြားဘယ်လိုပေးထားလဲပေါ့နော်ဘယ်လိုပေးထားတဲ့ပုံမှာမူတည်ပြီးတော့မင်းပတ်စံနေပြန်ရနိုင်ပါတယ်တဲ့ this depends on how you paid အဲဒီမှာ it depends ဆိုလို့ရှိရင်ဒါအခြေအနေပေါ်မူတည်ပါတယ်အဲ့လိုမျိုးဆိုတာပေါ့နော်အဲ့လိုမျိုးစကားလုံးအသုံးအနှုန်းတွေရှိပါတယ် it depends ပေါ့နော်ဟုတ်ပြီကိုတငယ်ချင်းတယောက်ကမင်းလာမဲ့တနင်္ဂနွေနေ့မှာရုပ်ရှင်သွားကြည့်မှာလားလို့မေးလို့ရှိရင်ကိုကပြန်ပြီးတော့it dependsအဲ့လိုမျိုးပြန်ဖြေလို့ရပါတယ်အဲဒါကြောင့်မလို့တချို့ကကြောပြောတယ်ကိုကကနေဒါကိုလာတင်သလားပေါ့နော်ကနေဒါလာတော့ where it depends ပေါ့နော်ကိုယ့်ရဲ့အခြေအနေပေါ်မူတည်တယ်ဘယ်လိုလာလို့ရတယ်ဘယ်နည်းလမ်းနဲ့လာလို့ရတယ်ဆိုတဲ့ဟာကိုကျွန်တော်တို့မေးလာကြတယ် where it depends အသက်ကြီးတဲ့ပုံမှာမူတည်လားအသက်ငယ်တဲ့ပုံမှာမူတည်လားပတ်စံရှိတဲ့ပုံမှာမူတည်လားပညာရှိတဲ့ပုံမှာမူတည်လားအဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့ပေါ့နော် it depends နော်အခြေအနေပေါ်မူတည်ပါတယ်အဲ့ဒါမျိုးပြန်ပြောလို့ရပါတယ်ဒီစာပိုက်ထဲမှာတော့ it depends on how you paid မင်းဘယ်လိုပေးခဲ့လဲဆိုတဲ့ပုံမှာမူတည်ပါတယ်လို့သူကပြောတာဖြစ်ပါတယ်Okay,နောက်ထပ်စာကြောင်းတစ်ကြောင်းထပ်ပြပါမယ် If you paid by debit card, contact your bank and say you want to use the chargeback scheme. If the bank agree, they can ask the seller bank to refund the money to your account. Many bank staff don't know about the scheme, so you might need to speak to a supervisor or manager. You should do this within 120 days of when you paid.အဲ့ဒီမှာပထမဆုံးကစာကြောင်းက subject က you verb က paid ပေါ့နော် paid ကဘယ်ရလာလဲဆိုရင် pay ရလာတယ် subject verb အကယ်လို့ကိုက by debit card ပေါ့နော်အဲ့ဒါ complement subject verb complement နဲ့ကိုက debit card နဲ့ပေးရတယ်ဆိုလို့ရှိရင်တဲ့ contact your bank ဘဏ်ကိုဆက်သွယ်ပါပေါ့နော် and say you want to use the chargeback schemeဒီမှာဒါဒီဘဏ်မှာဒါပေါ့နော် service တွေအမျိုးမျိုးရှိမယ်အဲ့လိုမျိုးတော့ပြောတာပါအဲ့ဒီဆိုတော့ရှင်းပါတယ်နောက်ဆက်ကကြောင်းတစ်ခုကကျတော့ agrees ဖြစ်မယ် the banks ကိုဒီဘဏ်ကနေပြီးတော့ဒါသဘောတူညီတယ်ဆိုလို့ရှိရင်တဲ့ they can ask the seller bank to refund the money to your account သူကနေပြီးတော့ဒါဒီဈေးရောက်တဲ့လူကိုပြန်ပြီးတော့ refund လုပ်ဖို့အတွက်ကိုမင်းရဲ့ဘဏ်အကောင့်တွေကိုပြန်ပြီးတော့ပြောလာနိုင်ပါတယ်တဲ့နောက်စာကြောင်းတစ်ကြောင်းက many banks don't know about the scheme ဘဏ်ဝန်ထမ်းတွေအားလုံးကတော့ဒီဟာပေါ့နော်ဟာဒီ plan ကိုမသိနိုင်ပါဘူးတဲ့ဒီမှာ scheme ကိုကျွန်တော် plan လို့ပဲပြလိုက်မယ်နော်ဒီ plan ကိုမသိနိုင်ပါဘူးတဲ့ so you might need to speak to a supervisor အဲ့ဒီမှာ subject ကဟုတ်ပြီ need to speak ပေါ့နော် speak လို့လည်းပြောလို့ရပါတယ် might need to ဆိုတာတစ်ဆက်တည်းပဲ
မင်းလိုအပ်ကောင်းလိုအပ်ပါလိမ့်မယ်ဆိုတာလေကျွန်တော် might တို့ may တို့က25% sure ဖြစ်တာကိုပြောတာနောက်စာကြောင်းတစ်ကြောင်းက you should do this within 120 days of your page ပေါ့နော် one page အဲ့ဒီမှာ subject ကဘာလဲဆိုလို့ရှိရင် you above က do object က this နောက်မှာဘာပါလဲဆိုလို့ရှိရင် within ဆိုတာ complement subject verb object complement ဆိုတဲ့စကားလုံးsentence နဲ့ရေးထားတယ်ဒီမှာ this ဆိုတာဘာကိုပြောရလဲဆိုရင်ရှေ့မှာပြောထားတဲ့နော် speak to supervisor ကိုပြောတာပါ within 120 days ရက်ပေါင်း120အတွင်းမှာမင်း supervisor ကိုပြောသင့်တယ်ဆိုတဲ့ဟာနော်ရက်ပေါင်း120အတွင်းမှာလုပ်ပါလို့သူကပြောတာနောက်စာပိုင်းတစ်ပိုက်ထပ်ဖတ်ပါမယ် if you paid by credit card and the item costs less than £100 you should contact your credit card company and say you want to use the chargeback scheme. There's no time limit for when you need to do this. အဲ့ဒီမှာ this ကဘာကိုပြောရလဲဆိုလို့ရှိရင်ရှေ့မှာပြောရတဲ့စာကြောင်းဖြစ်တဲ့နော်ကိုပတ်စံပြန်တောင်းတာကိုပြောတာပါသူပြောရတာ debit card ဆိုလို့ရှိရင်တော့ရက်ကန်တက်ရှိတယ် credit card ဆိုရင်တော့ရက်ကန်တက်မရှိဘူးပေါ့နော်အထူးသဖြင့် less than £100 ပေါ့ဒါပေါင်100အောက်ဆိုလို့ရှိရင်မရှိဘူးလို့သူပြောပါတယ်if the item costs more than £100 but less than £30,000 contact your credit card company တဲ့ပေါင်100နဲ့အထက်ဖြစ်မယ်ပေါင်3000ရဲ့ကြားပေါ့နော်ပေါင်3000နဲ့ပေါင်100ကြားဆိုလို့ရှိရင်တော့တဲ့ credit company ကိုတဲ့ credit card company ကို credit card company ကိုနော်ဆက်သွယ်လုပ်ပါတဲ့ and say that you want to make a section 75 claim အဲ့ဒါတော့ဒီသူရဲ့ဘဏ်အသုံးနှုန်းတွေပေါ့နော်အဲ့လိုမျိုးပြောတာဖြစ်ပါတယ်နောက်တစ်ကြောင်းကိုဆက်ဖတ်မှဆိုရင် if you paid using PayPal use PayPal online resolution center to report your dispute you must do this within 180 days of paying ဟုတ်ပြီအဲ့ဒီမှာ subject က EU verb က paid နောက်ကကြတော့ complement using PayPal PayPal အကောင့်ကိုအသုံးပြုပြီးတော့အဲ့ဒါကိုပြောပါ subject verb complement လို့ပြောတာပါအဲ့ဆိုလို့ရှိရင်တော့တဲ့ online online resolution center ပေါ့နော်ဒါ online ကနေပြီးတော့ဒါပြဿနာဖြေရှင်းပေးတဲ့ center ကိုနော်ဖုန်းဆက်ပါတဲ့ဘာလို့ဖို့အတွက်လဲဆိုရင် to report အသုံးပြုရန်နော်သတင်းပို့ရန်အဲ့လိုမျိုးပါ to နဲ့လိုက်လာတယ် to report your dispute ဒီအငင်းပွားမှုပေါ့နော်ဒီအငင်းပွားမှုကိုသတင်းပို့ရန်အတွက် PayPal online resolution center ကိုအသုံးပြုပါတဲ့ကျွန်တော်ဘာတော့ PayPal ကိုသုံးတာလဲဆိုလို့ရှိရင်ပေါ့နော်အဲ့ဒါတော့ဘာလဲဆိုရင်အကန့်အသတ်ရှိပါတယ်ရက်ပေါင်း you must do this within 180 days of paying အမှ within 180 days of paying ဆိုတာ complement ကိုပြောတာပါ subject verb object complement ပုံစံနဲ့ရေးထားပါတယ်ရက်ပေါင်း180အတွင်းလို့ပြောထားပါတယ်ဒီနေ့အတွက်တော့ဒီစာပိုက်ကဒီလောက်ပါပဲပြီးသွားပါပြီဟုတ်နောက်ဒီမှာမေးခွန်းတွေရှိတယ်နော်မေးခွန်းတွေရှိတယ် true false not given တွေကိုဘာသာကိုဖြေကြည့်ပါနောက်တစ်ပတ်ကျရင်တော့ဒီ rice cookers ဆိုတဲ့စာပိုက်ကိုဖတ်ပြသွားမှာဖြစ်ပါတယ်